OK， สานน้องจีบีสานน้องจีบีဆိုတော့ပုံမှန်ပုံမှန်စานน้องมาแท้ไหนมาสานเนาะไม่อ่ะเราติดเนี่ยเฉิงเสียเฉิงปูท้าแม้ဆိုแล้วกิษาเนี่ยนอกจากหิ้วอยู่ติมิติชาရှင်းပြမယ်เนาะเฉิงปูท้ามาဖြစ်သွားล่ะเลยสุเนาะมันรู้ว่าเป็นท่าเราโอ้บาเป้ไม่ซิเป้เป้เลยทําแม้นี่บาฉัดตาจ่ายปูท้าอยู่จ่ายนี่เราจะตู้ตัวเราหมดมันรู้ว่าเป็นเนี่ยแห้เนี่ยจ่ายท้าจีบาเราไม่แห้นี่โอ้จ่ายฉะลุ นูว่าได้มาแทนเนาะไททันเนี่ยอย่าแทนดูนูว่าเราเยมิมาแทนดูนูว่าเราเนี่ยบ่ชีธรรมปานะไฮโดรเจนอะพุทธะเนี่ยเฮ้นูออกหลุดตาชีแทนดูเอ้ตัวได้มาแทนเนี่ยเยแทนดูปูลาดาแต่ว่าแม้โอมะกัดออกหลุดเนี่ยบ่ซีไม่ตู้ตัวออกหลุดเนี่ยแทนแทนซาบลาดิไม่ตู้ออกหลุดเนี่ยเฮ้นี่นูออกหลุดตาจ่ายท้าลงนูลาหมอฮู้เนาะไททันน่ะแทนดูนูลาเอาตามอยู่บ่เอ้าเราก็ได้เจอรอยูยูลีตะมันพวก ချင်းနေအတမှန်တွေးခေါ်လောင်းနေတွေးတာတော့တွေးလို့မရအောင်ကမ်မီကယ်တက်ပြပါဖြစ်ပါတယ်ကမ်မီကယ်တက်ပြရဲဆိုတော့ဇပင်မြညာပေါ်သေးသေးတော့တင်မနေတယ်ဇပင်မြညာအကုန်လုံးတော့ကာလာသီယိုတွေတစ်ခုနဲ့ကမ်မီကယ်အရှင်တွေကိုပေါင်းဆက်ကတော့ဖြစ်ပါတယ်ကောက်ဆေးရောဖြောင်ဆေးရောကမ်မီကယ်အသေးဖြစ်ပါတယ်ကောက်ဆေးထည့်ရင်ကောက်တာပဲကောက်တဲ့ဘက်ကိုပဲပူသွားပြီးတော့ဖြောင်ဆေးထည့်ရင်ဖြောင်းတ
ကောက်စီမဝင်လို့ပါဝင်ရပါလို့တော့ထက်ထက်ပေါ့ထက်ထက်ပါထက်ရတယ်ဘာမှထက်ရအဲ့စီဘူးတဲ့စီပဲပေါ့ထက်ရတယ်ဘာမှကျော်ဆက်စရာလည်းမလိုအဲ့စီဘူးပဲပြီးတော့ကောက်စီကျော်ဆက်နေဆိုတာမရှိဘူးလေဒါဆိုရတဲ့နေမရှိဘူးဆိုတာကောက်စီဘရန်တွေကိုကျော်တာမျိုးပြောတာမဟုတ်ဘူးကွာကောက်စီမဟုတ်တဲ့အရာကိုကောက်စီပြန်ဖန်တီးတဲ့နေမရှိဘူးလေအဲ့ဒါပြောချင်တာကျွန်တော်ကတော့ဘရန်တော့ကိုယ်ပ
ါ့ဒါပေမဲ့ brand ကဥဆိုင်ရဲ့ brand တွေတော့ထည့်မပြောချင်ပါဘူးเนาะ brand တစ်ခုပေါ့ချက်တဲ့ brand တစ်ခုယူပြီးတော့ damage စေးနဲ့တချို့ damage လို့မရေးဟို79လို့789လို့အဲ့လိုရေးတာအ damage စေးတွေပေါ့အပြာ13လို့12လို့ဒါမှမဟုတ်24လို့ရေးတာတွေက resistance စေးတွေပေါ့အဲ့နှစ်ခုပေါင်းရင် 45 ဆိုရဲဒါမှမဟုတ် normal ဆိုရဲကောက်စီးအလက်စားလေးတစ်မျိုးမပြင်းလုံးမပြော့လုံးနဲ့ကောက်စီးတစ်မျိုးထွက်လာတယ်ဒါမျိုးတော့ရောလို့ရတယ်ကွာဒါပေမဲ့သူ့မှာ depend effect မရှိဘူးကွာဒီမှာ color theory မှာတော့အဲ့ဒါမှမဟုတ် effect တွေကများတယ်ကွာမဆိုင်တဲ့အလင်းလက်ပဲကိုပိုလင်းကျင်တော့အလင်းစင်းနေအများကြီးတက်လိုက်ပြန်ရတယ်ဆိုရင်ကပွားတာများပြီးတော့ပျက်စီးသွားနိုင်တယ်လို့အရာကလည်းစံသားထဲမှာရှိတဲ့အရာတစ်ခုနဲ့ပေါင်းပြီးအခြားအရာကိုပြောင်းသွားနိုင်တယ်လို့ချုပ်ရည်ထဲတာအဆင်မပြေဘူးဆိုရင်ရွေးချယ်တာမိုင်းလည်းအရာမရနိုင်တာရှိတယ်လို့အရာရင့်နေတာပေါ့အရာရင့်နေတာရှိတယ်လို့ဒီထက်ပိုပြီးတော့ပဲစပင်းပျော့ပြီးတော့ပြက်ကျသွားတဲ့ပြဿနာမျိုးရှိတယ်ပြီးရင်ချွတ်ရမလားမချွတ်ရဘူးလားဆိုတော့ချွတ်တင်ဆုံးဖြတ်မှုတွေရှိတယ်ကောက်ဆေးမှာအဲ့လိုချွတ်ဆုံးဖြတ်ကြတာမရှိဘူးအကောက်လို့လို့အဲ့ကောက်စီတစ်မျိုးပဲထည့်ရတာစီပန်းဆိုတဲ့အကောက်စီပဲထည့်ပြီးတော့အေးရစီပန်းတက်ကနစ်တိုင်းလေးပေါ့အက်စပန်းလို့ချင်းအက်စပန်းတက်ကနစ်တိုင်းလေးအကောက်စီပဲထည့်ပေါ့ဂျီပန်းလို့ချင်းဂျီပန်းတက်ကနစ်တိုင်းလေးအက်စကောက်စီပဲထည့်ပေါ့ဒါပဲရှိတာရင်းထိလိုက်ချင်တာရတယ်လေထည့်ဟိုရင်းထိတဲ့ရင်ဆရာဗါတဲ့ digital ကောက်စီမရတော့ရတာဆိုတော့ကိုကျွမ်းကျင်မှုပေါ့အပူကောက် digital ကောက်စီကဘာလို့အရင်ထိမရတာလဲဆိုတော့အဲ့တစ်ဖြတ်ရှင်းမရတာဥပဥိဒါပူမှာဆိုလို့ပေါ့ကောက်တာတော့ကောက်ဆေးရတော့အရင်ထိကောက်နိုင်ကောက်ပေါ့ဥိပြပေါ့မပူအောင်လို့ကိုကတားနိုင်တာဒါမှမဟုတ်အဲဥိပြလက်တလုံးလက်နှလုံးလောက်ခွာပြီးတော့ပဲကောက်ချင်တာအရင်ထိကတ်မကောက်ပဲနဲ့ပြီးရင်ဂျာနဲ့မဖော့လို့ဘာလို့ညာတော့ခန့်မောအဲ့လိုဆိုရင်လည်း digital ကောက်ဆေးတဲ့အရင်ထိနေပါကောက်လို့ရတာနော်ဒီလိုမျိုးတွေလုပ်ပြရဒါပေမဲ့သူကအကောက်ဆေးရအကောက်ဆေးပဲဒါမှဘိမဲ့ကမပြောင်းဘူးကွာဒီကောင်ကျတော့ဆတာတွေကပါဆိုရငါးဆိုးချင်းငါးဆိုတဲ့နံပါတ်ရှာဆိုငါးနဲ့ပတ်သက်တဲ့ချုပ်ရည်ကကိုပေါင်တွက်ယူပါတာ6ဆိုတဲ့နံပါတ်ဆိုရင်6ရဲ့ဆေးကိုရှာရတော့မရှိရင်ဆက်ကောင်းပါအဲ့ဒါပြီးတာမပြီးသေးဘူးဟိုဘက်မှာပြန်ပြီးတော့6နဲ့တက်ဆိုမယ်ချုပ်ရည်ရှာရတယ်အဲ့ချိန်မှာဆန်လုံးကချွတ်ထားတဲ့ဆန်လုံးဆိုသိပြီဟာဟိုကချွတ်ထားတဲ့ဆန်လုံးကချုပ်ရည်ရင်းကဘာဆန်သားမဲကချုပ်ရည်ရင်းကဘာဆိုတာလေသူက side effect တွေများတယ်ကွာမရနိုင်ခြင်းများတယ် color theory ကမရနိုင်ခြင်းများတယ်အဲ့ဒါမှ color theory ကရမ်းကျယ်ပြန့်ပြီးတော့ standard တွေကနည်းနည်းခက်ခဲသွားတာပါအမစတိုင်လက်တွေရဲ့အားလုံး60 80ရာခိုင်နှုန်းလောက်ကကာလာသီအိုရီကိုနှစ်ခေါက်ပြန်တင်ရတာမျိုးကြုံဘူးရောနော်အဲ့ဒါငွေရင်းချေကံကတို့ပထမတစ်ချိန်တင်တော့မတိလိုက်တော့အတင်ပြီးတာပဲဆိုတော့ရိုးရိုးသားသားမတိတာတွေကနော်ပြစ်တင်လို့မရအောင်နော်ငွေ
တင်နန်းတက်တဲ့ချိန်မှာဆရာလေးတင်ပြတာပဲရတာသူကဒါလေးနဲ့ရပြီဆိုရင်ဆိုင်ခွင့်ကြည့်တာပေါ့လိုက်လို့ကြည့်တာလုံးကြည့်လို့မရတဲ့ခါမှာဩဘလို့လေးလာရမယ်သူကသိတဲ့ခါကျမှ different moment တစ်ခုပြန်တက်တာမျိုးလုပ်ကြတာအဲ့တော့မော strain တော်များတော့ကာလာမှာတော့နှစ်ခါလောက်တော့ပြန်တက်ပြန်လေးလာတာများတာကတပင်းဟာလည်းမထူတာအဲ့သူ့ရဲ့ effect တွေများလုံးတော့သူ side effect တွေများတယ်ပေါ့နော်အဲ့ဒီပေါ့ပဲအဲ့တော့သူကတခုချင်းစီတွက်ကတာဖြစ်တယ်ဆိုတော့ကိုယ့်ရဲ့ကျွမ်းကျင်မှုနဲ့ပဲအာယုံဆုဆိုင်ပြီးတော့ဇွဲရှိရှိနဲ့ပဲသွားပူတခုပဲတိုက်တွန်းလို့ရတာပေါ့ကျန်တာကတော့ theory ကတော့ချုပ်ပေးလို့မှမရဘူးကျေပြန့်တော့လေလွယ်အောင်ပဲတင်ပေးလို့ရတယ်တပိုင်းဖြတ်ပြီးခြံခဲလို့မရဘူးပေါ့နော်ဇန်လုံးတွေအကြောင်းလဲတင်ရတယ်ဇန်သားတွေအကြောင်းလဲတင်ရတယ်အမှန်တော့တင်ရမှာပါသပင်တစ်ခုပေါ့ပစ္စည်းတစ်ခုတင်တာပဲအဲသပင်အကြောင်းကတင်လို့တင်ရမှာပေါ့ဇို့ကောက်ဆေးဆိုတဲ့အလုပ်ကလေပစ္စည်းဇန်သားမန္တာမသိဘူးသပင်ကဘာသပင်လဲမသိဘူးတွေ့သမျှကောက်ဆေးကုန်တင်နေပဲလာတဲ့ကောင်းတိုင်းအဲ့ကောက်ဆေးတစ်မျိုးနဲ့ကောက်နေလို့တော့မရဘူးပေါ့ဒါအဲ့တော့ styling ကလည်းနည်းနည်းရွေးချယ်ပေးရတာမျိုးပေါ့နော် Okay အဲ့တော့ဆင်းမင်းသား33ကိုချုပ်ရည်တစ်မျိုးတင်မယ်ဆိုရင်သူတက်ပြင်းဖို့လိုလာပြီးတော့ဒီပါကြတဲ့ဆန်လုံးရှိလို့ပုံမှန်တက်ပြင်းနေဆိုတော့အချင်းတရာပေါ့9တက်ပြင်းတာ12ပဲရှိတာဟုတ်အဲ့တော့9 + 12 by 2ပေါ့ဒီမှာ9နဲ့12ပေါ့နော် 21 ကိုနှစ်နဲ့စားတော့ 10.5 ဆိုတော့ percentage ရပါတယ်အဲ့ percentage ကိုထည့်ရတာဖြစ်ပါတယ်အဲ့တော့လွယ်ပါတယ်ပိုပြင်းကျင်သူ့အပေါ်မှာရှိတဲ့ချုပ်ရည်ကိုတော့ချုပ်ရည်ကသူ့ရဲ့စစ်နိုင်အတွက်ဆိုအစနိုင်ရှိတာဟုတ်မူရင်းသီအိုရီမှာစစ်လို့ရှာတာပိုပြင်းကျင်တယ်ဆိုနိုင်အောင်ထည့်ရမှာပိုပြောကျင်တယ်ဆိုရင် 3 ကိုထည့်ရမှာဒါပါပဲပြော့အောင်ပြင်းအောင်လုပ်တာပေါ့ဆန်လုံးပေါ်မူတည်လို့အမှန်နဲ့မလိုအပ်ဘဲနဲ့ဆန်လုံးကြီးတွေရလည်းအယောင်မရတဲ့ပြဿနာမရှိဘဲနဲ့ဆန်လုံးသေးတွေရလည်းပျက်စီးမဲ့ပြဿနာမရှိတော့ဘူးပေါ့နော်အဲ့တော့9ပါဆန်ပေါ့12ပါဆန်စားလို့ဆရာ33ပဲဆိုလို့ရတာလည်းမေးမိနေကြအောင်เนาะအခုလောက်ဗီဒီယိုတွေတော့လေးလာတာပြီဆိုရင်ဒါ33လို့6744လို့ဘာထက်ထက်ဆီဆိုလို့ရတယ်ဆိုတော့သိနေပါပြီเนาะနောက်ကဘာအယောင်မဲပြောင်းပြောင်းအယောင်နဲ့ချုပ်ရင်လည်းမတိုက်ပါဘူးဆန်လုံးနဲ့ချုပ်ရင်လည်းပဲတိုက်ဆိုင်ရတာပါဇူးမဲလိုက်တင်နဲ့ချုပ်ရင်လည်းပဲတိုက်ဆိုင်ပြီးတော့ပဲရွေးချယ်ရဖြစ်ပါတယ်အယောင်နဲ့ချုပ်ရင်လည်းတစ်သလုံးမရွေးပါဘူးเนาะအယောင်နဲ့ချုပ်ရင်လည်းတစ်သလုံးတိုင်းနှိုင်းရှင်ပြောင်းမရွေးတာဖြစ်တဲ့ခါကျတော့အဲ့ဒီဟာတွေတော့ခုနေမိထားတင်ပါပြီမစီမဆိုင်မိကုန်းနေမိထားလို့ရပါပြီเนาะโอเคအဲ့တော့စန္ဒာလည်းပဲ3ပါမှာဆိုချင်တာက7မြင်းဆောင်33ပါရှုပ်မှာဆို33တွေပဲပြီးနေပါတယ်အဲ့တကအဲ့တော့ပုံမှန်စံလုံးပုံမှန်စံလုံးဆိုရင်7မြင်းဆောင်33ပါစန္ဒာမဲ့ပုံမှာချုပ်ရည်ရွေးချင်နေ7ဆိုရင်တွဲပါဆန့်ပါညာအမှတော့ဖတ်ပတ်ကြည့်ပေါ့နောက်ပုံမှန်စံလုံးကလိုက်တင်နဲ့ချင်းကတ်တယ်နေတင်မိသားဖြစ်ပါတယ်အဲဆန်လုံးသေးအဲ့ဒါကအခုရွတ်မဲ့ဟာဖြစ်ပါတယ်ဆန်လုံးသေးစဉ်းစားမယ်ဆိုရင်တေချာဒီဘူးလို့ထိုင်ကြည့်နေတယ်ဆိုဘလော့ဆိုတွက်တက်နေပြီ7မြင်းသာ3အပေါသူကပြင်းတယ်ဆန်လုံးသေးပုံမှန်ဆန်လုံးမှာတောင်းတဲ့ဟာပြင်းတယ်ဆိုတော့သူကသေးတယ်ဆိုတော့နည်းနည်းရှော့ချတင်တယ်သူတက်ငယ်တဲ့ချုပ်ရည်တောင်းရမယ်အဲ့တော့ရှင်းရှင်းလေးပါပဲ9ပါဆန်အပေါတွဲပါဆက်မယ်ဟိုလို equation ကိုချားတွက်ဆရာတော့မလို့နောက်ပိုင်းတော်လာခင်သင်ကြားဆို equation တွေပဲချပေးရနော်ဒါပေမဲ့အဲ့ equation စမမဖြေရတာရှိတာမရှိဘူးနော်ကိုယ့်ဘောင်ပုတ်စာတွက်တန်းတွက်သွားတာနော်အဖြေတန်းရေးရတာနော်အဲ့တော့ equation ဆိုတာကကြားထဲမှာခုလုံးတစ်ခုလို့မှတ်တာအဲ့ဒါကိုခုလုံးအဖြစ်အသုံးပြုပြီးမှချန်တာအဖြေကကိုယ့်ဘောင်ကိုတစ်ခါလဲခုလုံးမဆွဲထုတ်တော့ဘူးလဲစူးစမ်းအောင်နေရာတိုင်းမှာ equation ချရေးမနေနဲ့နော်လည်းမတွေ့ပါဒါပေမဲ့ကနာဆရာတွေ့ပြည့်လို့ပါကောဆန်လုံးပုံမှန်ဆန်လုံးမှာတွဲပါဆန်တောင်းရင်ဆန်လုံးသိရင်တော့သူထက်နည်းနည်းပျော့တဲ့ဟာလေးပါရော့ထင်မယ်ဆိုတော့တောင်းရတယ်အချိုးစားလည်းစားလို့ဖြစ်ပါတယ်နော်ဆက်တရားစားလူတွေကဆိုတော့မဟုတ်စားလူမတူတဲ့နေရာတစ်ခုရှိတယ်အဲ့ဒါကဆန်လုံးရဲ့ quality ပါလာစားမတူတော့ပဲနဲ့ equation နဲ့နှောက်အစ်စ်တစ်မျိုးထက်ရှိလာတယ်အမှန်နဲ့တူရနေနဲ့ပို့ရှုပ်ထွေးသွားတယ်အဲ့ဒါမို့လို့ဗီဒီယိုဖိုင်တွေကိုအစားအဆုံးကြည့်ဖို့လိုတယ်တပုတ်ပြီးမှတပုတ်ကြည့်ဖို့လိုတယ်ကြော်ကြည့်လို့မရဘူးလို့ပြောတာပါဆရာတွေကဘလို့ပဲပညာပဲပေးပေးတပည့်တွေကသင်ယူမှုနေစနဲ့မမှန်ခဲ့ရင်အဲ့ဒီပညာရတစ်ခုကအသုံးမဝင်ပါဘူးတကယ်တမ်းမရပါဘူးအဲ့တဘောပါပဲအဲ့ဒါမို့ဆရာတွေပေးတဲ့ပညာတွေပဲဆရာပေးတဲ့မိုက်တယ်ဆိုရဇွတ်ကြည့်မနေတော့ခုကောင်းနေဝင်အောင်လဲနားထောင်ကြအောင်နော်ပြန်မဆူရဲရေအောင်မရှင်းတာရှိတယ်မေးကြမြန်းကြပါဦးအကုန်ရှင်းလို့လာမီတယောက်မှတော့လာမမေးဘူးဖြစ်နေတယ်မမေးရမှာအာနာနာလားတကယ်တင်ပေးတဲ့အောင်ရစီချင်းတော့တင်ပေးတာဆိုတော့မရှင်းတဲ့လူလာမေးရင်တော့ဖြေပေးရမှာပေါ့ထုံးစံတိုင်းပေါ့တန်တန်းချင်းပြင်ပါပေါ့တန်တန်းတော့ထုံးစံတိုင်း၄နာရီအထိမအောင်၄နာရီရနေည၈နာရီ၈နာရီရနေည၁၇နာရီအထိ online တန်တန်းနေရှိတယ်အဲ့တော့၁၇နာရီနောက်ပိုင်းမှာတော့ဖြေတာပေါ့အာအားတော့ဖြေတယ်ကွာအဲမေးခွန်းကနည်းနည်းတိကျဖြေပေးဖို့အများကြီးဖြေပေးဖို့တိကျဖြေပေးဖို့မဟုတ်ဘူးပဲမေးခွန်းမဆိုတိကျဖြေပေးပါတယ်အဲ
အများကြီးဖြေဖို့လိုလာတဲ့မေးခွန်းဆိုရင်တော့အချိန်ယူပြီးမှဖြေပါတယ်ဘာကြောင့်လဲဆရာတဲ့မအောင်လေပြီးဆိုတော့ရေးလိုက်လို့မှမင်းရတာပေါ့အဲ့တော့ကျွန်တော်17နာရီနောက်ပိုင်းမှာစာရပြန်ဖြေလေးရှိတယ်တမန်လောက်ဆိုရင်တော့ရေးပေးလို့ရတဲ့ဟာဆိုရင်တနေ့ကဖြေနိုင်သေးရောဖြေပေးနေရပဲเนาะအားတဲ့ချိန်တွေပေါ့ဒါပေမဲ့အားတဲ့ချိန်တော့ရှားရှားပါတယ်ဆန်လုံးကြီးပေါ့7မြင်သော33ဆိုရမယ်7မြင်သော33နေနဲ့722 711 745 743 73လောက်အစရှိသူဘာပဲနေနေစဉ်းစားမယ်ဆိုရင်အရာကိုမကြည့်ဘူး lighting ကိုကြည့်ပါတယ် theory ကတွဲပတ်ဆံညွှန်တာပါတယ်ဆန်လုံးကကြည့်ပါတယ်တွဲပတ်ဆံကပုံမှန်ဆန်လုံးပုံမှန်ဆိုတာပြပြီးတော့ဆန်လုံးကြည့်တာဆိုတော့တွဲပတ်ဆံထက်ပြင်းဖို့လိုလာပြီလို့သိတဲ့ပါတယ်အဲ့ဒီအချိန်တွေမျိုးကတော့နည်းနည်းခက်သွားတယ် theory တည်းကအပြင်ပါသွားတော့ကြတယ်ဘာကြောင့်လဲဆိုတော့ချောရည်တွေကိုကုညီစားပေးနိုင်တဲ့စီတမျိုးရှိပါတယ်ကာလာသီကိုရည်တဲ့မှာเนาะအဲ့ဒါကတော့တော်တော်များများအဖြူလို့ထင်နေတဲ့အရာ0 3လုံးဖြစ်ပါတယ် travel 0လို့ခေါ်ပါတယ်3 3လုံးလို့လည်းခေါ်ရတဲ့အရာပါ0 3လုံးကလူတွေကအဖြူလို့သိကြပါတယ်အမှန်တကယ်တော့0 3လုံးက white လုံးဝမဟုတ်ပါဘူး gray ဖြစ်ပါတယ် gray လို့ပြောချင်တာကတစ်ခုခုကိုရှင်းထုတ်တာကိုပြောချင်တာပါဘောတော့ဆန်သားတွေကအယောင်ခံတွေကိုဝိုင်းကူညီပြီးရှင်းထုတ်ပေးပါတယ်။ကာလာရောင်ချဲဆဲကိုလုံးဝပြောင်းလဲအောင်မဖန်တီးပေးနိုင်ပါဘူး။ဆရာကြီး triple zero တွေများသွားလို့အယောင်တွေကဖြောက်မှာပေါ့ဆိုတော့ခွက်ထဲမှာပဲဖြောက်မှာပါ။သပင်ပေါ်မှာတော့မဖြောက်ဘူး။ဘာကြောင့်လဲဆိုတော့ဒူးတွေတစ်ခုတက်သပင်ပေါ်မှာအယောင်တွေတင်တဲ့အခါမှာသပင်ကတက်ရကြန်ရှိရင်ဆဲကိုကာလာကို100ထည့်ပြီး triple zero 100ထည့်ပြီးစူးကြည့်ဒါပေမဲ့ဆေးရ100ဆိုတော့သပင်ရ100ဂရမ်ပဲဝင်ပါဆေးရ200ဆိုတော့100ဂရမ်ခွက်ထဲပူနေလိမ့်မယ်အဲ့တော့100ဂရမ်ကခေါင်းပေါ်ရောက်သွားတယ်အဲ့ဒီခေါင်းပေါ်ရောက်တဲ့100ဂရမ်ထဲမှာဆေး50ဂရမ်ပဲပါသွားလို့ဖြော့သွားတာ travel zero ရှိနေလို့ဖြော့တာမဟုတ်ဘူး travel zero ကရေဆေးရင်ပြန်ပါကိုပါသွားရတဲ့ဆေးမျိုးစားပါ travel zero ကချုပ်ရည်နဲ့တွဲပြီးခေါင်းပေါ်မှာနေသပင်ကိုစားမှာဥယျာဉ်ပြောက်စားမှာဖြစ်ပါတယ်အဲ့ဒါမလို့သူတဲ့ချုပ်ရည်နဲ့ theory တူပါတယ်ရေဆေးဆေးပြီးချင်းချုပ်ရည်တွေရေထဲမျောတယ်လို့ပဲ travel zero ရဲ့ chemical တွေကလည်းရေထဲမျောရတာဖြစ်ပါတယ်ထပ်ပဲ0ကခေါင်းပေါ်မှာမကြံခဲ့ပါဘူးဒါပေမဲ့အယောင်ဖြော့သွားတာကိုလူတွေကထပ်ပဲ0ကြောက်တော့ထင်ပါတယ်ဒါပေမဲ့အယောင်ဖြော့တာထပ်ပဲ0ကြောက်မဟုတ်ဘူးဆပ်ပဲ0ကိုထည့်ထားတဲ့ခါကျတော့ဆေးပမာဏတွေကခွက်ထဲမှာကြံခဲ့ပြီးတော့ခေါင်းပေါ်မရောက်တော့ခေါင်းပေါ်မှာကြက်ကြဲပဲသွားထင်တဲ့ပုံစံမှာအဲဒါမို့100ဂရမ်ဆိုမဲ့သပင်က50ဂရမ်ပဲပီသွားတော့ဖြော့သွားတာပေါ့ဒီသဘောပါပဲအဲဒါမို့လို့ထပ်ပဲ0ဆေး100ဂရမ်ဆိုရမယ့်ခေါင်းပေါ်မှာထပ်ပဲ0 10 20 30လိုက်ထည့်ကြည့်ပါဆေး100ဂရမ်ဒီပါအယောင်ပဲရပါတယ်ဖြော့သွားခြင်းရှိပါဘူးအဲ့ဒါကိုဘလို့စမ်းသပ်ကြည့်ရင်သိတယ်ဆိုတော့ travel 0 100ရဲ့ဟိုအဝါရောင်လက်တဆက်တော့ဖောက်ထည့်ကြည့်တယ်ဘာရောင်ရလဲကြည့်တယ်ပါအဝါရောင်ကအရောင်ထဲမှာအရောင်ဖြော့ဆောင်ရအောင်ပါဒါပေမဲ့ travel 0 100ရဲ့ဟိုအဝါရောင်လက်တဆက်တော့ဖောက်ထည့်ပြီးတော့လေထုထဲမှာထားတာဟဲ့ချင်းချင်းဖောက်ရင်တော့မရအောင်လေချင်းချင်းဖောက်တော့ဆေးတွေအကုန်လုံးအဖြူရောင်များပါတယ်လို့ပြောတာလားအဖြူပဲရတယ်လားပြောမယ်နော်10မိနစ်တော့ထားကြည့်ဆက်မနောက်တိုင်းဒါမှချုပ်ရည်နဲ့ထည့်အောင်ဆက်မနောက်မှထားနေတယ်တမနဲ့နောက်နဲ့သိချင်ချုပ်ရည်ထည့်ကြည့်လိုက်လေမချက်ချင်းအဝါရောင်ဘက်အဝါနုဘက်တန်းလာပြီးတော့ travel 0က100ဂရမ်ထည့်သွားညာလဲအဝါရောင်နည်းနည်းဟုတ်တော့မှအရောင်ပြောင်းလဲအောင်မစွမ်းဆောင်နိုင်ဘူးတော့အဲ့ဒါမှမဟုတ် travel 0ရဲ့အရောင်အင်အားကို0လို့သတ်မှတ်ထားရင်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့0နဲ့အဝါနဲ့ပေါင်းရင်အဝါပြန်ရလို့ဘာရောင်နဲ့ပေါင်းမှသူကငွေရင်းပေါင်းဆက်တဲ့အရောင်ကိုပဲပြန်ရပြီး travel 0မရပါဘူး။အဲ့တော့ကို travel 0ကိုအဖြူနေရာမှာတုံးတာမဟုတ်ပါဘူး။အရောင်တွေဖြော့ခြင်းတော့အချိုးစားကိုအစမတန်ထည့်ပေးခြင်းဖြင့်ထဲခေါင်းထဲဝင်သွားမဲ့ color တွေကအဲသူတဲ့တစ်ခုအနေနဲ့မဝင်သွားနိုင်မယ်နဲ့ကြံခဲ့ရပြီးနဲသွားရလို့သပင်ပေါ်မှာအနေငယ်ပဲဆုံးထင်တာ travel 0တွေကဖုံးမှန်းနေလို့အနေငယ်ပဲဆုံးထင်လို့ဖြော့သွားတဲ့ပုံစံဖြစ်သွားတာဒါပေမဲ့အရောင်စစ်စစ်တွေလိုချင်ရင်အရောင်တွေမပြောင်းချင်ဘူးအတိကျတွေလိုချင်ဥပမာအပြာရောင်တော့အရောင်ပြောင်းတာမြန်တဲ့ကောင်မျိုးတွေစစ်ဆိုးချင်တယ်ဆိုတော့ travel 0နဲ့ဆိုရတယ်ဆိုတဲ့ theory ပေါ်လာတာအဲ့ဒီအတွက်ပါအဲ့တော့ travel 0ခန့်မှာ travel 0ကြောင့်တခြားရှင်းပြပါမယ်အခုကျတော့ချုပ်ရည်ခန့်ဖြစ်တဲ့ခါကျ travel 0နည်းနည်းသုံးအားမဲ့နေရာပေါ်လာလို့ပါကြာပြတ်ရှင်းပြတာဖြစ်ပါတယ်နောက်ပိုင်းမှာ massive ပုံစံမျိုးတွေရေးပေးမယ်အဲ့ဒါလေးတွေပြန်ကူရေးတာနဲ့ပြန်ဖတ်ကြည့်သိတာပါနော်အဲ့တော့travel 0 career ဖြစ်ပါတယ်အဲ့တော့သူကသပင်ကိုစောင်းအောင်လုပ်ပြပါတယ်အတက်ကို 20% နဲ့သူ 20% နဲ့ပြင်းတယ် 50% နဲ့ချုပ်ရည်ရှိပါတယ်ဒါပေမဲ့အဲ့ချုပ်ရည်မသုံးပါဘူးဘာကြောင့်လဲဆိုတော့သူရဲ့စံသားပုံမှာအသုံးပြုရန်မသင့်တော်ဘူးလို့
international ni nyon gain ni ya pya pya ara ba phit par de a lo 15 ma thong ma u a lo myama myama lo wel lo ya ba de a lo gi thong ya de ma tin ma ne a lo di twet thong pyu thut par la ma hpa ba bo no fda ma ya de sei de phit de lo ba ti tha de ka dan brand ni twa chi bo 15 50% ni 80% ni de shi na lo no brand ni ma long wa ma thut daw lo bo lo brand so kaung ni ya khai ma de le kwa khai ma lo fda ya bo lo le ya fda ya bo lo le so lo ma a thong pyu lo ma ya de ha yin fda twa shao bo lo ya ma lo အဲ့တော့ FDA ရှောင်လို့သူတို့ကလူမအသုံးပြုလို့မရတဲ့ပစ္စည်းရှောင်ပြီးတော့ထုတ်ထားတာပေါ့နော်ဒီဘက်စီတွေဘလောက်ကောင်းကောင်းလဲ FDA တခုထုတ်တာနဲ့သူကုံမရအဆင်မပြေဘူးလေ FDA မရတော့ဘူးဒါမျိုးပါအဲ့တော့15 18တည်းအကြောင်းတစ်ခုခုကြောင့်ထွက်လာတာပါသဘောကြောင့်ချိုးရီပေါင်းဆက်ခြင်း theory ကြောင့်လည်းထွက်တာဖြစ်နိုင်တယ်လို့အခြားအရာတွေလောက်ဖို့တော့ဥပမာကချိုးရီလိုကောင်းပြီဆိုဒီပလိုပါလို့လည်းပြန်ခေါ်လို့ရဒီပလိုပါရဲ့ဟို dictionary မှာရိုက်ရှာကြည့်နိုင်ရင်သူကအဆုံးချုပ်စေးလို့အဓိပ္ပာယ်ထွက်တယ်ဆုံးချုပ်စီတော့တော့မြန်မာပြည်မှာအကယ်ဒမီတွေ့ချီချုပ်စီပါအကယ်ဒမီတွေ့ချီချုပ်စီရဲ့နောက်မှာရေးထားတဲ့ menu ဖတ်ကြည့်တိုင်းမှာ developer တို့ထည့်ရတာတွေ့နေတယ်အဲ့ဒါကအဆုံးချုပ်တာတော့အရှောင်းတွေချုပ်တာတော့ရေညှိတွေအဆုံးပေနေတဲ့အရှောင်းတွေပေါ့အစံကန်းတွေအဲနောက်ဖေးမျိုးပုံတွေပါအဲ့လိုညစ်ပေတဲ့အရာတွေအဆုံးချုပ်တဲ့နေရာမှာအသုံးပြုတဲ့ developer ပါနော်အဲ့တော့15 18 21တွေထွက်တာပါအဲ့လိုဆိုပေမဲ့အသုံးဖို့မဟုတ်ဘဲနဲ့အခြားအရာတွေမှာလည်းအသုံးဖို့ထောက်ထားတယ်လို့မှတ်အဲ့တော့ပြောရတဲ့ brand တွေလည်းစိတ်မဆိုးနဲ့လည်းမဟုတ်တာမဟုတ်ဘူးပြောမှာပေါ့နော် brand set တွေဆိုရင် brand account တွေဆိုရင်မထွက်ပါဘူး toner တချို့ brand တွေမှာတော့တွေ့ရတယ်အဲ့တော့သုံးချင်တဲ့သုံးပေါ့လေကျွန်တော်ကျတော့ဒုတိယ target ကိုမထိခိုက်စေချင်တော့ဇဝင်ပျက်စီးမှာဆိုလို့နော်အပြင်းနာတော့ travel zero ကိုအသုံးပြုတယ်အဲ့တော့ zero man တော့ zero ten gram က10 gram ဖြစ်ပါတယ်70ကျော်ဆိုရင် travel zero နဲ့ချုပ်ရည်တဲ့မှာ travel zero 110 gram လိုက်ထည့်တာမျိုးမဟုတ်ပါဘူးစေးစုတိုင်းမှာအဲ့ဒီစပင်ရှိဖြစ်နေတော့ညာတယ်ဒီကောင်200ထည့်ထည့်ရတာချုပ်ရည်တဲ့200ထည့်ထည့်ရဒီကောင်တော့10 gram ပဲထည့်ပါအဲ့ဒါပဲပြောချင်တာပါအဲ့ဒါကစေးစုတိုင်းမှာ100ဖြစ်နေတာအဲ့တော့ချုပ်ရည်တဲ့100ပဲထည့်မှာဒီကောင်လည်း10ပဲထည့်မှာလို့ပြောချင်တယ်သူထက်နေတော့ရော့တယ်အဲ့တည်းရောက်ကြလေးကောင်းဖြစ်တယ်ဆေးရ50 gram ပဲထည့်တယ်လို့ချုပ်ရည်တဲ့50 gram ထည့်ရတော့သူက5 gram ပဲထည့်လိုက်တာပေါ့။ဟောတရားအထက်ဘလောက်များများဘလောက်ရှိလဲဆိုပင်ဖြစ်ဖြစ် double zero ကို10 gram ပဲထည့်ပြီးတော့တရားအောက်ဖြစ်တဲ့ဆိုပင်ဒီမှာကျွန်တော် double zero ကိုသူရဲ့စဝဲကိန်းတိုင်းခွဲပြီးတော့50ဆိုတဝက်အဲ25ဆိုရင်4ပုံပုံတစ်ပုံထည့်တာမျိုးပြောချင်တာနော် okay နောက်ဆိုရင်ဒါလေးကို screen shot ရရင်လည်းနားလည်ပါဘောပြန်ချတွက်ချိပုံစံပြန်တွက်ချိတိုင်းပူတည်တာပါဘောအဲ့တော့တွက်ပါဆန်ရောကရီယာလုံးမဲ့ triple zero ကိုထည့်လိုက်ခြင်းဖြင့်ဆိုပင်ကပူပြီးတော့အကြောင်းမြန်မြန်စားနိုင်ပါတယ်အဲ့တော့ triple zero ရဲ့ဘေးနားမှာလည်းစားလေးပိုက်ဖက်ကြည့်အောင် zero တောင်းလုံးရဲ့ဘေးနားမှာရေးထားတဲ့ color chart မှာရေးထားတဲ့နာမည်ကရီယာလို့ရေးထားတာပါ white လို့ရေးထားမှာပေါ့အဖြူနေရာမှာအသုံးပြုလို့များတချို့ဖြူစေးဆိုတာ triple zero ကိုဆဲဆိုတယ် triple zero ကောင်းမှုမှာနေခဲ့မှာမဟုတ်လား triple zero ကောင်းမှုမှာပေနေမှာတော့ဆိုပင်ပျက်စီးကုန်မှာပေါ့ဒါကြည့်ရရေးစေးချပြန်ပါသွားတဲ့အရာအဲ့တော့ဖြူအောင်လုပ်တာကစံသားထဲမှာရှိတဲ့အရာအခံကိုနောက်ထပ်တဲ့အရာနဲ့ပြောင်းအောင်လားစံသားထဲမှာအဝါရောင်ရှိတဲ့ဖြူချင်တဲ့ဆိုခရမ်းတို့အနီတို့မျိုးအရာတွေထည့်ပြီးတော့ဖြူအောင်ပါတဆင့်သွားတယ်နော်မိကိုတို့အရာမျိုးတွေထည့်ပြီးဖြူအောင်သွားတာမျိုးဒါပေမဲ့ international မှာတော့ဖြူအောင်လုပ်တဲ့စေးတွေပေါ်နေတာနော်အဲ့တော့9ပြည်သူပြောတဲ့ဟာပေါ့ကဥပမာ60လမ်းနဲ့ဘိုင်အောင်လက်လို့အရာမျိုးတွေပေါ့အဲ့ဒါတွေကဖြူအောင်လုပ်လို့ရတဲ့စီမျိုးစားတွေမှာပါနေတယ်။နောက်ပြင်းသွားအဲ့မထိုင်ခင်မှာထည့်ရတဲ့ head toner ဆိုတာရှိတယ်။အဲ့ head toner ပေါ့နော်။အဲ့ head toner ဆက်နေလေးတဲ့ဆရာနောက်ပိုင်းလုပ်ပြီး head toner မိုင်းမဝယ်လို့မရအောင်ကွာ။ဆက်ကတာလေ။ဆက်နေလေးဆရာနောက်ပေးရုံပဲကွာ။ဗီဒီယိုတွေပြီးအောင်ကြည့်တယ်ကွာ။နောက်ဆုံးဗီဒီယိုကျဗီဒီယိုမှာပါမယ်ဆိုတာ subscribe နော်အဆက်နေလေးဆရာပေးရုံပဲ။အဲ့ကောင်က short sin ပေါ်မှာသပင်းအရာကိုရုတ်တရက်ဖြူသွားအောင်လုပ်လို့ရတဲ့နည်းပဲ။ตัวนี้เฮดโทนาရှိရှိမစရရှိတယ်ဆိုတော့တင်ဖို့အားမနေတော့လေပုံကောင်းနေတယ်တိတ်မတင်ဘူးပါပြီးတော့ဒီမှာမှာဖြူအဖြူဆိုးတဲ့လူကရှားတယ်ကွာမဆိုးဘူးပါဆရာတို့လည်းမအားတော့တကူကိုက်ခေါ်ချုံနေပတ်ဆိုင်ရမှာဆိုးပြီလားလေပတ်ဆိုင်ရနဲ့ပေးပြီလားဆိုးတဲ့လူကြတာဖြူတိတ်မဆိုးဘူးကွာမရှိဘူးအဲ့တော့မရှိမတူတော့အလကားပြလိုက်တာကောင်းတာပဲเนาะအေးရပါလုတ်ကြည့်ပါလုတ်ကြည့်ပါလောက်ချပါမောင်းပါလေမောင်းပါအဲ့တော့မစရတော့ပေးတာလေလောက်ချဖို့လူသေးတယ်ဘာကြောက်လဲဆိုတော့လက်ချင်းစားဆိုတာရှိတယ်ကွာလေသူနေရာနဲ့သူလက်ချင်းစားဆိုအသုံးပြုရတာလေဆေးတွေကွန်ဖောက်တက်ဇွတ်မှုဇွတ်ဆိုးလို့မှမရတာဆေးတွေညီအောင်ထက်တက်ရလားဆန်းသပင်းလွှားတွေခွဲတာညီရလားဆေးရတော့ brush နဲ့သုံးကပုတ်တယ်လက်နဲ့သုံးကပုတ်တယ်သပင်းလွှားရောထူတာတလွှားပါတာတလွှားဆေးရတော့ထက်ဆေးရထက်တာပမာဏတူတူပဲထူတဲ့လွှားလည်းသုံးကထက်တယ်
ပါတဲ့လာတဲ့တုံးကထဲအကျင့်ကျင့်ကြောက်လေအကျင့်ကြောက်တော့တုံးကပုတ်တုံးကထဲဆိုတော့အကျင့်ဖြစ်နေအဲ့အကျင့်နဲ့ဒါပေမဲ့ကိုခွဲတဲ့စီးကမညီနေရောင်မညီဘူးလေကွာသပင်1100ပေါ်မှာနှစ်ခါထဲတာနဲ့သပင်1000ပေါ်မှာနှစ်ခါထဲတာနဲ့စေးပမာဏတူပြီးတော့သပင်ချောင်းရံများနေမျှပြီးရသွားတော့ဖြော့သွားတာဒါမျိုးပါနော်တော့ဆေးကဆေးဆက်နေရတယ်ပြောအမရရတယ်ဆေးပြောင်းနေဆိုတာရှိသေးတယ်အဲ့ဒါလေတင်ပေးမှာပြီးရင်ဆေးဆိုးနေဆိုတာရှိသေးတယ် direction တွေဘလို့ယူရတယ် degree တွေဘလို့ယူရတယ်ပေါ့နော်လက်နဲ့ပတ်တာဘလို့ပုတ်ကြတယ် layer ဘလို့ခွင်းပုတ်ကောင်းတာနဲ့ highlight မှာ layer ခွဲတာနေနဲ့တွားတယ်ချွတ်တဲ့ကံမှာ layer ခွဲတာနေတွားတယ်စစ်ပါဆန်နေအသုံးပြုတဲ့ကံမှာ layer ခွဲတာနေနဲ့သမင်ကိုအဲတက္ကနေတစ်ခုအနေနဲ့ချင့်ကတ်ကြတယ်နော်ပုံသေးလေးတွေပေါ့နော်အဲ့ဒါရှိသေးတယ် okay အဲ့တော့ဒီနေ့တင်ရတဲ့ငန်းစာမှာအဲ့ဒါပါပဲ။စာလုံးကြီးလေးပေါ်မှာတည်ပြီးတော့ချုပ်ရည်တွေရောပေါင်းဆက်တဲ့ equation လေးကိုဆရာတင်ပြတာဖြစ်ပါတယ်။ 1 + z / 2 = h ဖြစ်ပါတယ်။အဲ့တော့ချုပ်ရည်ရဲ့ percentage တွေကိုအခုရောပြီးတော့အခုချင်းစီရှေ့ချပြီးမှဖြစ်ပါတယ်။အဲ့ဒါအပုံပြန်ကိုးထားလို့တော့လို့တာပေါ့နော်။တဲ့ဒီဘလန်ဆက်တပတ်စနေနေမထည့်တော့เนาะ36 99 99နဲ့ဆက်တော့ 4.5% 3 plus 9အများကြီးထွက်တယ်အများကြီးထွက်တယ်အဲ့စကုတ်ဆိုင်မှာမရှိတဲ့ချုပ်ရည်တွေတော့ပြန်ရတယ်39 92 12 9နဲ့ဆက်တော့ 10% ပြန်ရတယ် 10% မရှိတဲ့အချိန်မှာ3နဲ့9ဇာတ်လို့ရောအတန်းနဲ့ဇာတ်လို့ပေါ့เนาะဇာတ်လို့တော့အမှတ်ထားတော့နဲ့စနေနေပေါ့နော်35ကို2နဲ့စားတော့7.5% စပယ်နာ6.5 2နဲ့စားတော့ 7.5% နဲ့စံလုံးသေးပေါ်မှာ level 6ကိုစိုးရတဲ့ချုပ်ရည်မျိုးစားပါစရှိကောနဲ့နဲ့စားတော့ 9% ပြန်ရပါတယ် 9% မရှိရင် 10% နဲ့ 12% ဇာတ်လို့ထည့်လို့ပြောအောင်နဲ့ကိုနဲ့စနေနဲ့ပေါင်းရင် 21 ပါ 21 ကိုနဲ့နဲ့စားရင် 10.5% နဲ့ရပါတယ် Okay အဲ့တော့ဒါကချုပ်ရည်တွေရဲ့ရောဆက်တဲ့ပုံစံပါအဲ့တော့ဘောနုံးဘယ်လိုရှာလဲဆိုတော့ထုံးတန်တယ်ပါပဲဘောနုံးနေလို့ရပါတယ်30ဘောနုံးနဲ့20ဘောနုံး30ဘောနုံး30ဘောနုံးနဲ့1နဲ့စတော့ဒီကောင်က15ဘောနုံးလို့ထွက်ပါတယ်ဒီကောင်ကအဲချုပ်ရည်တွေရဲ့ဘောနုံးနဲ့တိထားဖို့လိုတယ်เนาะအဲ့ဒါက3%ကအတန်းဘောနုံးဘောနုံးဆိုဒုတယ်ပြောတာ3%က300ကျန်လုံးပါတဲ့ပစ္စည်းကအဲ့စေးထဲမှာဒုတွေအနေနဲ့30ဘောလုံးဒုတွေတော့ပါတယ်ပေါ့အဲချုပ်ရည်ပူရဲ့100ကျန်လုံးတော့ပါတယ်လို့ပြောချင်တာလို့နော်ဘောလုံးဆိုရတဲ့ percentage နဲ့ဘောလုံးပါပါတယ်ဒီကောင်ပါဝင်တဲ့ chemical ရဲ့အညွန်ကိန်းဖြစ်ပြီးတော့ဒီကောင်ကပါဝင်တဲ့ဒုတွေရဲ့အညွန်ကိန်းဖြစ်တယ်လို့မှတ်ထားရတယ်ဒါက chemical ရဲ့အညွန်ကိန်းဒါကစေးပူးမှာပါတဲ့ဒုတွေရဲ့အညွန်ကိန်းပေါ့စေးပူးတစ်ပူလုံးရဲ့10ဘုံဘုံတစ်ပုံလောက်မှာအဲ့ hydrogen တွေပါတယ်လို့ညွှန်လာတာပေါ့နော်30 40 ဒါကတရားလေးတော့သိအဲ့တော့3က30ကိုက30ဆိုတော့40 40နဲ့နဲ့စတော့20ဘောလုံးပေါ့အဲ့တော့အဲ့စစ်ပါစံမှာ20ဘောလုံးပဲလေ20ဘောလုံးနော်အဲ့ဘောလုံးတွေရေးထားတာဖြစ်တယ်အဲ့3က30 2က40ဆိုတော့နှစ်ခုပေါင်းတော့50 50နဲ့နဲ့စတော့50နဲ့နဲ့စရင်25ဘောလုံးရပါတယ်Okay. အပေါင်းနှုတ်မြန်စာလေးတွေတော့နည်းနည်းခုမှပြန်ချတွတ်ကြည့်ရင်ဆရာတို့ကတန်းပြီးတော့တော်လိုက်တာပေါ့နော်။အဲ့တော့6က20 930 50ကိုနည်းနည်းစပေါ့။50နည်းနည်းစတော့ထုံးစံနေပေါ့25ဘောလုံးပဲထွက်တာပေါ့။မင်းဒါက6က20 2က40ဆိုထုံးစံနေနှစ်ခုပေါင်းတော့60 60နည်းနည်းစတော့30ဘောလုံးထွက်တာပေါ့။
13ပေါင်လုံးအဲ့တော့နိုင်မဆန်နိုင်မဆန်30ပေါင်လုံးဒီပိုင်းနိုင်မဆန်30ပေါင်လုံးခံလို့ပါနော်အဲတူတူအဲ့ဒါမျိုးပညာရေးတစ်ခုအစုံလေးလာကြည့်ပါတော့နောက်ပိုင်းမှာပို့ပြီးတော့တိတဲ့နာလေအော်အများကြီးရှိပါသေးတာတိသွားတဲ့ကကိုကိုလက်မထောင်တာလေကိုကိုအော်ငါကတက်နေပါပြီလို့ပြောတဲ့လူတွေပြန်ပြီးတော့ပြန်လေးလာဖို့စိတ်ကူးရှိတာလည်းမယ်ဘာကြောက်လဲဆိုတော့လူကကိုကိုကိုနေတာအကျဆရာကောင်းတော့ကွာလူများအောင်နေတဲ့လူကတစ်ခါပဲထောင်ကြတာကွာဦးသိန်းတစ်ထောင်နေမယ်ကွာထောင်ကြတာကွာအဲဘောလိန်လယ်မှုနေနေတော့ထောင်ကြမယ်ဆိုတော့တောင်းနေလောက်ရှင်သိဆရာသိမသိတောင်းနေနှစ်ပါတော့လူလူတင်မှုတော့ခဏနဲ့ချက်နဲ့ပဲရှိတာတောင်းနေနှစ်ပါကွာပြန်လာရဲ့သိန်းတစ်ထောင်တောင်းလို့ရတယ်ရယ်နော်တောင်းနေတယ်ပဲထောင်ကြမှာကိုကိုကိုလိန်တစ်တလုံးထောင်ကြတယ်ပြောရရုံဘာကြောက်လဲဆိုတာငါတက်သွားပါပြီလို့ကိုကိုလိန်လိုက်မိရဲ့နောက်ပိုင်းမှာဘာမှဆက်မလေးလာတော့တယ်အဲ့ဒီနေရာကိုမထွက်ဘူးအဲ့ဒီရက်တီမှုကိုမထွက်နိုင်မတက်တော့အပဝနဲ့ပဲနေသွားတာလေထောင်ကြခြင်းတစ်မျိုးပဲအဲ့တော့ကိုကိုကိုလိန်နေသူကကြောက်စရာအကောင်းဆုံးပဲကိုမသိမသိဘူးပြောကိုမတက်မတက်ဘူးမသိရောမသိဘူးပြောမှတင်ပေးတဲ့လူကတင်ပေးမှာအဲ့တော့ဇွတ်သိနေဇွတ်တင်ပေးမှာအငင်းတန်တဲ့လူတွေလေချို့ငင်းတန်တဲ့လူတွေဆရာလေးမတင်ပေးတော့ဘူးလေအင်းအင်းအင်းပဲပြောလိုက်တာလေအဲ့တော့သူကသူအဟုတ်မှသွားအမှန်ဘာမှမဟုတ်သူတို့ဘဝသူတို့ဖျက်ဆီးလိုက်တာမျိုးအမောကိုကိုကိုမလိမ်ကြပါနဲ့ကိုမသိမသိဘူးပြောလေးလာမကြောက်နဲ့ online ကလေးလာပြောဘူးဇူးကလည်းမသိဘူးလေကွာအဲ့တော့9 30 12 40 2ကူပေါင်း80 80နဲ့ဆိုတော့ 35 ပေါ်လုံးပေါ့အဲ့တော့အဲ့ဒါလေးပါကိုရတယ် scale ကိုလည်းပြပါဟုတ်တယ် 4.5 percent နဲ့တော့ဟုတ်တယ်ဘလောက်ပေါ်လုံးလဲဆိုရင်သိဘူးလို့ပြောလို့မရအောင်နော် 50 ပေါ်လုံးဆရာ FB ပေါ်လုံးမသိပါဖြစ်တယ်ဘာဖြစ်ပါ ਉਹ ရဲ့ဒါပေမဲ့ပညာရေးတခုဆိုတာ style တက်တဲ့အောင်လှူစားဖို့ကြိုးစားမနေနဲ့။ဟုတ်ဆရာ trainer တွေ designer တွေအဲ style ရဲ့အပေါ်မှာ designer ဆိုတာရှိတယ် design နဲ့ဖန်တီးတာပေါ့။စပယ်ရုံနဲ့ design နဲ့ပဲညက်တယ်ကွာလူတင်လာတဲ့ပညာရေးကိုထပ်ပြီးတော့ထပ်ကွန်ပြီးတော့ကွာ credit ထပ်လုပ်ပြီးတော့အဲပုံသစ်တွေညက်တာသူညက်တဲ့ပုံစံတွေလူများနဲ့မတူဘူး။ဒါပေမဲ့အဲ့ပညာရေးပေါ်သူကကျွမ်းကျင်ပိုင်နိုင်နေပြီးတော့လူတအူးချင်းတယောက်ချင်းစီနဲ့ live ဖတ်အောင်သူကညက်ပေးတတ်တယ်။အဲ့ဒါ designer လို့ခေါ်ပါတယ်။အာလိုင်းမမအဲရာထူးတွေခေါ်ရင်ကြည့်လေစတိုင်လေးကိုသာ3သိန်းနဲ့4သိန်းကြားလို့ခေါ်တယ်ဒီဇိုင်နာဘလောက်လောက်ခေါ်တာကြည့်လေမေး5သိန်းနဲ့10သိန်းကြားနော်ဒီဇိုင်နာတရားလားဆိုအာအိုက်နေနော်ဘာမလောက်နေဟုတ်တယ်သူပေးဆက်ခဲ့ရတာလည်းအများကြီးပဲဘာကြောက်လဲဟဲစတိုင်လေးဖြစ်ဖို့တော့မလွယ်ဘူးလေညီတို့6လောက်တော့တန်းတန်းဆင်းတော့ဟဲစတိုင်လေးဖြစ်တယ်လို့ကိုကိုလက်မမထောင်နေတော့ဖြစ်ဘူးလေညီတို့3နှစ်လောက်ဆိုင်မှာလောက်ပြီးမှစတိုင်လေးဖြစ်တယ်လို့ကိုကိုသိသွားတာလေ3နှစ်လောက်မှရုန်းကန်အောင်မှညီတန်းတန်းဆင်းသွားကြည့်တနက်ဆင်းသွားကြည့်ဆက်တနက်ကမြေပြောတယ်ဟဲ့နင်တို့ငါတင်ပြီးတော့ပြောအောင်နေတော့နင်တို့80ရာခိုင်နှုန်းမရမှာဆရာ100တက်တယ်လေဆရာ100တက်တာဆိုတော့သူတို့80 100လုံးတင်ပြီးတယ်ဟဲ့သူတို့100လုံးပို့ရမှာတော့80ပေါ့အဲ့80ထဲမှာအမှား20ပါလာပြီဆိုတော့တေးဖို့ပြန်လာဆိုင်ရအောင်ဟဲ့နင်တို့ဆိုင်ရမှားမှာတော့လို့ပြောလိုက်တယ်နော်အစတိုင်လေးဖြစ်နေဟုတ်ဟာမလို့ငါအကုန်စားရိအကုန်ရှိတာပဲလုပ်နေတော့စားရိလေးလာပြန်ပြီးတော့ကဲဖြတ်ပြင်ပြန်ပြီးတော့နှိုင်းရှင်ပြန်ပြီးတော့လိုင်းမမချီသူများနဲ့ကိုယ်နဲ့ပြန်နှိုင်းရှင်ဒါမျိုးတွေနဲ့သွားတာအဲ့လိုမြဲမှာတယ်ပေါ့နော်အဲ့တော့6လောက်တော့တန်းတန်းဆင်းတန်းတန်းတော့တန်းတန်းဆင်းတန်းတန်းတက်ပြီးတန်းတန်းဆင်းတာလည်း styling ဖြစ်တာမဟုတ်ဘူးတမန်ထက်တော့ကျွမ်းကျင်မှုတော့ရှိနေပြီတမန်ထက်တော့တက်တာပေါ့ကွာမကျွမ်းကျင်သေးတာပေါ့ကျွမ်းကျင်တာအမြန်တာကိုပြောတာပေါ့ညံနဲ့တက်ရတာကိုပြောတာတက်တာလှုပ်တက်တာတက်ရချင်မှတက်ရမယ်လေပြီးတော့ reset တော့ရသွားတယ်လေကျွမ်းကျင်မှကျွမ်းမယ်ညံချင်မှညံမှာနော်အဲ့တော့တက်သွားတာပဲရှိတယ်စတိုင်နဲ့ဖြစ်ဖို့တော့ကျွမ်းကျင်မှု skill တစ်ခုတော့ပါလို့ရတယ်အဲ့စတိုင်လေးပုံမှာဒီဇိုင်နာတော့ရှိသေးတယ်နော်တော်တော်ခက်ခဲကြမ်းတမ်းတဲ့ဘဝကြီးဖြတ်သန်းရနိုင်မယ်ပြီးမှအဲ့ပေါ်ဒီဇိုင်နာကိုကြော်ရမှာအဲ့ဒီဇိုင်နာတွေတွက်စာတွေကိုပြန်ရှင်းပြနိုင်တယ်စတိုင်နဲ့တွက်စာတွေကိုပြန်သင်ပေးနိုင်တယ် trainer ဖြစ်မှာပါအဲ့တော့အများကြီးတွေခက်ခဲကြမ်းတမ်းတဲ့အဆင့်တွေအများကြီးရှိသေးတယ်မှတ်စတိုင်လေးဖြစ်တာနဲ့ပြောမနေနဲ့အဲ့တော့ဒီကဆရာ 4.5% နဲ့ကဘလောက်ပေါ်လုံးနဲ့တမီမသိချင်ဘူးဆိုတာဆိုရင်မသိနေတယ်ပေါ့ဒါပေမဲ့နောက်ချင်းမှာဘာမျောလဲမနေစတိုင်လေးပေါ်နေပဲနေပါစတိုင်လေးကဧည့်သည်ကိုရှင်းပြစရာမလိုတော့ကိုပိုင်သိနေရပြီနော်ဖိုးပိုင်းမဲတော့တည်နေပြောတဲ့ဖိုးပိုင်းမဲတော့မတည်တော့ကပြောတဲ့ချုပ်ရည်လိုချင်6 73နဲ့ပေါင်းဆိုတာ၄လျှောက်ပြီးတော့အဲ့လိုမျိုးချက်ထားရအောင်ရတယ်ဘာပါစင်းနေလဲမသိချင်တယ်အကြိုက်ဒါပေမဲ့မြန်မာတဲ့အချိန်တွေတခုကိုတင်ရခွင့်ရှိတော့မှတင်လိုက်ပါအဲ့လိုမျိုးဆင်တော့တခါအစုံပေးလိုက်တာပါတပိုင်းချန်ခဲ့လို့မရဘူးလေကာလာတီဗီကအဲ့ဒါအစုံပေးလိုက်ပါ Okay ဒီနေ့ကတော့ဒါတော့ပဲဒီနေ့ဗီဒီယိုကလည်းနည်းနည်းလေးတွက်နေနေများသလိုဒီနေ့ဗီဒီယိုပြီးဆုံးအောင်ကြည်နာစိတ်ရည်လည်အောင်ကြည့်ဖို့လိုပါတယ်မရှင်းတာရှင်းမေးဖို့လိုပါတယ်နောက်နေ့တင်မဲ့ဗီဒီယိုကဒီထက်ပိုခက်ခဲကြမ်းတမ်းမှဖြစ်ပါတယ်သူ့ရဲ့ equation ကလည်းနည်းရှုပ်ထွေးတယ်ဘလို့ပဲရှင်းအောင်ထုတ်သားတော့ညလဲသူကနည်းနည်းတော့ဒီထက်ကျယ်ပြန့်လာတာပေါ့အဲ့တော့နောက်ပိုင်းသင်ခန်းစာတွေပိုခက်လာမှာဖြစ်ပါတယ်ခက်တာကိုလွယ်ချင်လို့မရပါဘူးနားလေလွယ်အောင်ပဲရှင်းပြလို့ရပါတယ်အဲ့တော့တေချာအာယုံစိုက်ထားဖို့လိုတယ်တေချာလေးလာဖို့လိုတယ်ဆိုတာလေကိုယ့်ရဲ့ကိုယ်ကြိုးစားမှုပဲလိုတယ်ဆိုတာလေးကိုပြောပြချင်ပါတယ် Okay ဒီနေ့ကတော့ဒီလောက်ပဲနောက်နေ့ဗီဒီယိုဆက်လက်ဆောင်ကြည့်ပါလို့တိုက်တွန်းချင်ပါတယ်